Angkai tu ni ya, lupa ya, lupa. Cepat no, aku sambil lepas sambil lupa ya, lupa. Cepat no, yang lu jenuh lupa ya, aku sambil anteli. Oh, mau pergi nak, mau pergi nak hujah. Mereka buat lama lama ni no. Ngah, mereka aku buat lama, pihak lama pihak aku. Nanti aku sambil lama tahun ni hujah. Ngah, mau pergi. Angkai tu ni ya, lep ya. Aku buat lama, sih lama pihak mana? Hote, tapi cepat no, cepat no. Tersha buat lama anteli le, sambil jenuh lupa ya. Cepat no, lumai dia lagi cah ni, buat lama ni mula ni so, buat mai dia buat lupa. Oh, ya, mau pergi so, pergi aku. Tua tua, aku ayam ni lama sangat hujah. Pihak pihak si kau ni siapa mau buat? Oh, ni ya le, tengah. ยาวิโอเกียร์ใหญ่สูงใหญ่เนี่ยพี่ช่วยในเรื่องปีไหนวะเปลี่ยวเปลี่ยวตัวตัวอาทิตย์ข้าจะแก่ขี้ใส่บ้านเมียจะแก่จะแก่ซีซันนี้จะจ้าวผมเมียเราว่ามันยังเป็นสยามเมียจะแก่กระจีเปียจะกระจีเปียเราว่าเมียอ่ะเดี๋ยวเลี้ยเปียวะเฮ้ยอ่ะพูดเชียวเปียวเนี่ยยาวเมียคู่ของว่ามันที่อยู่ไหนแล้วมาคุยชิดอะไรไหนวะนะว่าเดี๋ยวว่ามันวุ้นวายเนี่ยนั่งโซนแล้วว่าคุยชิดอะไรยาวเนี่ยอ่ะอะไรจะน้องเอ็งยาวเอ็
ကိစ္စဖြစ်တယ်ဆိုပြီးတော့ဂျီကိုချိန်လုံခါရောက်လာတာဒါမှမဟုတ်ဒီကမလာပါဘူးကွာသွားပြီကွာသွားပြီအန်ကေတိုနီမပေးရင်ကျွန်တော်သွားခိုးပါနော်မင်းအမေခိုးရင်ခိုးပွက်ချင်ပွက်ကွာတမျှပဲသွားတတ်တယ်ငါနဲ့မဆိုင်ဘူးကြောင်ငါသွားပြီသွားပြီဂျီကုံပြီတော့တော်တော်ဆိုးရကောင်ကွာပြီးခဲ့လာမှဝတ်စုံအစ်စ်ပေးထားတာကိုအခုညစ်ပတ်ဆုပ်ပြနေရောပဲဟောမောနှုတ်ဆက်ဝတ်စုံအစ်စ်တွေငါ့ကိုလာတောင်းနေသေးရဲ့ဟောမပေးဘူးကွာတော်ပြီငါမပေးနိုင်ဘူးပြီးရင်အချစ်နေပြတ်တယ်ဒီကောင်အန်ကေတိုနီအန်ကေတိုနီပီတာပတ်ကာကိုဘာမှတ်နေလဲမသိစပိုက်တာမန်ကိုဘာမှတ်နေလဲကွာငါအပြောနဲ့တော့အမြဲတမ်းညီရယ်နော်ငါပြောရတဲ့အတိုင်းပဲဒီဝတ်စုံတွေကိုအန်ကေတိုနီလက်ဆောင်မပင်းရင်ငါကငါသွားခိုးမယ်ကွာမြောကွာအန်ကေတိုနီကသူ့ရဲ့အိုင်ယွန်မန်ဝတ်စုံတွေရောငါရဲ့စပိုက်တာမန်ဝတ်စုံတွေအားလုံးကိုသူကအဗန်ဂျာတာဝါကြီးမှာတိမ်းထားတာကွာအဲအဲ့တော့ငါအဗန်ဂျာတာဝါကိုလိုက်သွားရမယ်အဗန်ဂျာတာဝါကြီးမှာဆိုရင်တော့ငါလူကျင်တဲ့စပိုက်တာမန်ဝတ်စုံတွေအစုံရှိနိုင်တယ်ကွာဟာဟာကဲစပိုက်တာမန်လာပြီကွာပီတာပတ်ကာကိုဘာမှတ်နေလဲဝီးငါအဗန်ဂျာတာဝါပေါ်ရောက်လာပြီကွာအန်ကေတိုနီအထဲမှာရှိလာတော့မသိဘူးငါလူရှင်းတော့တခါရဲ့စပိုက်တာမန်မှုစုံတွေကိုဝင်ခိုးပါမယ်။ပီတာပတ်ကောက်အချင်းလာမှတ်နေရကွာ။ဟာဟာဟာ။ဟောခုကစပိုက်တာမန်ဆိုရကောင်ကပြောလို့ရှိရင်တကယ်လုတော့ကွာ။ဒီကောင်ငါဝတ်စုံတွေကိုလာခိုးမယ်လို့ချိန်သွားတော့ရင်ကြည်ရတကယ်လာခိုးဖို့များတယ်ကွာ။ဒီကောင်ကတခုခုလိုချင်လို့ရှိရင်မရမကောက်ကိုယူရကောက်သားမျိုး။အဲ့တော့ငါဝတ်စုံတွေကိုစိတ်မချောက်ဘူးကွာ။ငါတပည့်ကိုဖုန်းလောက်ဆက်ပြီးတော့တနေ့ရမှာဖောက်ခိုင်းတော့ကောင်းမယ်တဲ့။ငါဒီတော့ပြပြန်မှန်းတီထွင်တော့ရဲ့ဝတ်စုံတွေဒီကောင်ကလွယ်နဲ့ပေးစီရလားကွာ။ငါဒီဝတ်စုံတွေရဖို့အတွက်ကိုအချိန်နဲ့ငွေအများကြီးကုန်ခံပြီးတော့အုံနှုတ်တွေလည်းစားပြီးတော့တေချာလေးတီထွင်ထားရတာကွာပြီးတော့ဒီဝတ်စုံလေးစုံလုံးကကိုပိုင်အစွမ်းတက်သည့်ပါဝါရီကိုစီရှိကြရဲကွာဒီပထမဆုံးဝတ်စုံဆိုလို့ရှိရင်ဟိုးလေပေါ်မြင်ရနေကြလာရဲခါမှာအောက်ကိုပြုတ်ကြပြီးတော့ထိခိုက်ဒဏ်ရာမရအောင်လို့လေပေါ်မှာဝဲပြန်နိုင်တဲ့ပိတ်ကူတောင်းပန်လေးထည့်ပြီးတော့ရဲကွာဒုတိယဝတ်စုံဆိုလို့ရှိရင်ရန်သူတွေအများကြီးနဲ့တက်ခတ်တဲ့နေရာမှာကိုဘက်ကနေတိုးနဲ့အင်ရောမြောက်တောင်းအောင်လို့နောက်ကျောမှာကပိတ်ကူလက်တံတွေအများကြီးထည့်ပြီးတော့ရဲကွာဒီဝတ်စုံကနည်းနည်းကိုထူးဆန်းနေကွာသူကဗီနိုရဲ့ DNA နဲ့ငါပေါင်းဆက်ပြီးတော့အန်တီဗီနိုအစွမ်းနေအသုံးချလို့ရအောင်လို့တေချာလေးပေါင်းဆက်တီထွင်တာကွာနောက်ဆုံးဝတ်စုံကအမိုက်ဆုံးပေါ့ကွာဒီဝတ်စုံကိုဝတ်လိုက်တာနဲ့ခေါင်းမှာမီးတုပ်တွေတောက်လာပြီးတော့ဒုစရိုက်သမားကြီးအားလုံးကလုံးဝကြောက်လန့်တုန်လှုပ်သွားစေလိမ့်မယ်ကွာတကယ်တော့ဒီဝတ်စုံတွေအားလုံးကပီတာကိုတစ်နှစ်ကိုတစ်စုံလောက်တော့လက်ဆောင်ပေးမလို့စီစဉ်ထားရပဲကွာဒါပေမဲ့ဒီကောင်ကအကုန်လုံးကိုတန်းလို့ခြင်းနေရောလေဘယ်လိုပြီးငါကသွားပေးလို့ရမလဲကွာပြီးခဲ့လာမှပေးထားတာကိုအခုနောက်ဆုံးထပ်တောင်းနေဆိုဒီကောင်ပြောရတဲ့တိုင်းတော့ငါထိုင်ပေးနေမယ်ဆိုလို့ရှင်တပတ်နှစ်ပတ်နဲ့ဝတ်စုံတွေအားလုံးဒီကောင်လက်ထဲပေါသွားလိမ့်မယ်ကွာဒါကြီးကုံဝိုင်းရင်လည်းငါ့ကိုနောက်ထပ်ထပ်ပြီးထွင်ခိုင်းပါပဲအချင်းပြတ်တယ်ကွာအချင်းပြတ်တယ်လုံးဝမပေးနိုင်ဘူးမင်းကငါ happy စီကိုဖုန်းလက်ဆက်လာအောင်မယ်ကွာ happy ရေအေးငါမင်းကိုခိုင်းစရာတခုရှိလို့ကွာမင်းအားလားအားလေစရာအားခိုင်းမလို့လဲဗျာစိုက်တတ်တာခိုင်းကျွန်တော်အားတယ်အေးငါ့ကိုအဖန်ဂျာတာဝါတွေကစပိုက်တာမန်ဝတ်စုံတွေကိုမင်းတနေရောက်တော့ဖွက်ပေးတာစမ်းကွာဟုတ်ဖွက်ပေးမယ်လေဘယ်နေရောက်တော့ဖွက်ပေးရမှာလဲဗျာကျွန်တော်အတိအကျလေးပြောပါအောင်ဘယ်နေရောက်တော့ဖွက်မှာလဲဆိုတော့နီယိုငါစဉ်းစားလောက်အောင်မယ်ကွာငါမိတ်ဆွေတွေရောရှိရဲကွာပထမဆုံးဝတ်စုံကိုငါရဲ့မိတ်ဆွေကြီးဖြစ်တဲ့တန်မကြီးဦးစိန်ဗလာစီမှာငါတော့ဖွက်စေချင်တယ်ကွာသူ့အိမ်ကလုံခြုံရေးလေအရန်များတယ်ရဲကြီးလေအရန်များတယ်ဆိုတော့ဒီအိမ်ထဲကိုလွယ်လွယ်နဲ့ပီတာဝင်တော့မရနိုင်အောင်ကွာအဲ့တော့ဒီဝတ်စုံကိုဒီကောင်လွယ်လွယ်နဲ့လုံးဝမရနိုင်ဘူးကွာဒုတိယမြောက်ဝတ်စုံကိုကြတော့ငါပြီးခဲ့တဲ့ဘက်က KTP တွားတော့ကခင်လာတဲ့မာဖီးယားခေါင်းဆောင်ကြီးတယောက်ရှိရဲကွာအဲ့မာဖီးယားဂိုင်းခေါင်းဆောင်ကြီးစီမှာတွားထားလိုက်ကွာဒါဆိုရင်တော့မာဖီးယားဂိုင်းခေါင်းဆောင်ကြီးကသူ့မှာတပည့်တပန်းကြီးလည်းရမ်းမြောက်ရယ်ဆိုတော့သူ့စခန်းထဲကိုဒီစပိုက်တာမန်ကလွယ်လွယ်နဲ့ဝင်လို့မရနိုင်တော့ဘူးကွာအဲ့တော့ဒီဝတ်စုံလည်းအမှလုံးချုံလောက်တယ်နောက်တစ်စုံကိုကြတော့အော်ငါမိတ်ဆွေတယောက်ရှိရဲကွာအဲ့လူကြီးကပြိုင်ကားတွေကိုအရန်စိတ်ဝင်စားတယ်သူဒီနေ့ကားပြိုင်ပွဲတစ်ခုလုပ်မယ်လို့ငါသတင်းကြားတယ်ကွာအဲ့တော့အဲကားပြိုင်ပွဲမှာမင်းဒီဝတ်စုံကိုသွားထားထားလိုက်ကွာအမှလူတွေရောလည်းရမ်းများရောရှုပ်ရှုပ်ခတ်ပြီးရော
哦 ，Spiderman 哎，我笑歪，为什么都这里面变样嘛不好不过？这个路对面那也是那嘛，哎，路啊都变嘛不好不过，那偏那哪有笑开了没？那送的送我家的，我陪那我穿人搞么嘞？好事啊，就那陪那我多他不一样嘛那边。没有啊，你哦，我身上没有东西耶，我没有也搞面包嘛的，哦，跟那我对身边的都留他来的。没对眼么咯？哦，哇，没有诶，讲诶不嘛，就那我随便拿诶，跟那钱又别话啦边。对诶，对诶，就那地带过两只羊，明年也诶边，后边还嘛没事诶。诶，好的，爱情又别话过，爱情不嘛，那送我手没多他他来话，把别路来说到，爱情便宜啊，讲诶不嘛说，实在嘛，提供龙王宝，当然嘛不好不过，提供别个面面小说都要啦过，你帮我编点不的过，哈哈哈。诶，罗，爱情便宜不？提供龙王当然嘛不好不过。哎呦，没拿手不走，阿宝多掏他的瓜。好个吧，是啊，就那下开那阿龙，他对嘛等地价我都掏了一百万片。高呢瓜，高呢高呢。哈，提供 Spiderman 拿小娘的瓜，我嘞楼顶拿价高没？是为谁我倒是要死耶，是吗？给给给，阿多米瓜，多米。哦，俺给多尼一件，拉萨得到第六瓜。嘿嘿嘿嘿，他没那瓜，都破没你阿龙，阿虎阿加多米收到。哎，你还有啊？谁能来多阿比哦？就不送多苦来有没哩？爸妈没看到吧？我话，哈哈哈 ！Spiderman， 我爸骂你嘞！哈哈，你用过，你用，你用，你用。我天天在没不送你也没事哟。俺给多尼要破开来比天嘞。俺给多尼嘞，啥看嘛没事哟，无说，都来稍微多老比过。俺嘞钱虽然没你白呢，不送你那我来没？别不送你，我苦没过。哈哈哈哈！俺给多尼耶没水，但俺们几个人说哦，好些也没过。你怎么了？都不要把路弄瞎你呀！我们说龙江人都要尿老百姓嘛吧？今天把路都给瞎了，你们听。牛牛啊，火线啊，谁有多没几道没？屋里屋里啊，把一片的家那边，就那我那先别吧。哦，第六里过，今天咱们大姨啊，咱们姐有小你。哎喽，我话嘞，我单位撇的龙江人，别话单位有啥不过。咱们大姨呢，咱们姐都苦苦没撇多过，我也单位没的过。哎喽，我单位阿龙，咱们姐也是嘛，你也有啥也说不好过，他又不住嘛，我看那么也无过。哦，好好好好，接住吧喏。哈，啊，阿妈大傻不比。啊，我送碗苦面的嘛，别挂，他妈的也笑了哎都。啊，谁妈的米的呀呀，米呀呗，我来他不你玩一下呢。今天嘛，俺都苦苦阿妈撇多哎喏，那你家呢嘛？俺们伙计，他天搞什么扒拉的没？啊撇不嘛撇不，俺都苦家嘛压着没。啊，少年嘞，米来点吧。谁的哟？龙江爷哟，阿飞也配哟。你话我啊，土得配稳，过门都少配吧，要你吧啦。啊！大诺不比，不如我们两个弟。你有啊，你有，你有。苦巴的弟弟，俺十八点没没。俺看弟弟呢，一旦问我们说，都我打起嘛打嘛话。哎，好的好的，俺一旦问多几样没。哎，胡哥，没把我们老妈来过，俺妈先来噻。啊哇好哇，屋里就那啊好哇的，十八点一边过一波海的，波海是的烂老母的那瓜。不住嘛，弟，哎，你有不会么？是有瓜，没两没有，别搞嘛的，我不会么看我瓜。对，走，要收的收的。哈，对哟，哇，我为么看乌的？都卡别不露，不问俺们了，我们低头，龙江爷爷的皮别哇，俺不露嘛，问都没要。你有管，你有，皮呢？欧德南呀，你交代喏，下来呢？那你要面呢？哇，欧德南呀，没得哪样的，俺不得要嘛呗？啊，哦，都卡别，先进的瞧你呢。啊，得路没要嘿，都卡别，先进的瞧呢，不露露我们嘞，不露露我们嘞。哈，你把我阿姐呀喂。啊！但买鸡也嘛，龙江鱼也买你都，俺们都没要吃饱。他们但买鸡也白嘛，龙江鱼点我们收嘞，好点么啦？哎，那个但买鸡白呀，你不要，但是但买鸡呢，对外不要问路呀，别挂。哎，好点呗，哎，等俺来挂没？今年了，得路也没听那挂。啊，先你来么收收 ？OK OK， 哈对哦，要看看你啊，恐龙没要，你别那里啊，就得路也。嘿，啊呀呀，躲一躲，躲的也不容易。啊，给跳要哪一个啊？啊，好跳个什么样的？啊，你们，我是嘛马里个，千兆一千兆一，啊，都我面罗都没有呢，面皮没有，面皮没有，那么哩，那么哩，那么哩，我面罗都没有。哎，你嘛，但买几点不高哇？但买他一百四的样子，提前我第二个面罗人，啊，套嘛加了一点哇，大家都老进来都我拉天的有没？没得，没得。啊，我是还是老老的皮罗一个，没白讲那个，没皮的有，我嘛先来一声。没阿妈下来啊！对哟对哟对哟，我马里面那边，马里面那边，阿妈哩阿妈哩，你看，先把裤子裤呗，好不好？底裤呗，我阿别问阿妹，阿妈哩阿妈哩阿妈哩，到底阿不，到底阿不，面那好听阿妹，他妈看那包里阿妹，
ဟာဟာနေရုံကွာငါဒီမှာအကြိုက်ထိုင်စောင့်နေလို့မရဘူးအာအချိန်ရလဲတိတ်ရှိရမို့ဟိုဝတ်စုံလဲငါအแทဲဝင်ခိုးရအောင်မယ်ဆိုအဲလူရှင်းတော့ငါထွက်မနဲ့တူရေဟမ်နေပေါင်းကွာဝတ်စုံကဒီရောက်နေရဟုတ်အော်ငါတမ်မကြီးအိမ်မှာဝတ်စုံဖွက်ထားရေဆိုအိမ်ထဲမှာထင်းနေရလက်စားတော့ဒီခြံထဲကလှုပ်ဝက်ခုထဲမှာဟုတ်ကွာရေကန်တင့်ကြာတိတ်မဲကွာကဲကဲဝတ်စုံနေတွားကြည့်လာအောင်မယ်ဟူးတော်ပါရည်ကွာအแทဲတိမဝင်ရတော့ကဲဝတ်စုံလေးဝတ်လိုက်မယ်ကွာအဲမိုက်သွားပြီဟာဟာဟာငါလူကျင်ရဲ့ဝတ်စုံလေးကိုရပြီကွာကဲအရင်ပြန်ပြန်ထွက်ရမယ်အုတ်တိုင်းကြော်ပြီအာညီတို့ဟိုမှာလေးလူပီလူပီဟာမလေးမလေးငါ့ကိုမြင်သွားလို့မဖြစ်ဘူးရှေးရလေးကွာခါကြော်နေတော်တော်မြင့်နေဟာဒီပေါင်းနေပေါ့ဒီဝတ်စုံကအကေတူနီပြောလိုက်တာတော့အဟိုးလီပေါ်မြင်ကြီးကနေပြုတ်ကြရင်အသားမနာအောင်လို့အပင့်ကူတောင်းပန်ထည့်ထားရဆိုပါလားအဲ့ဒါလေးကိုငါဘယ်မှာသွားဆိုင်ရင်ကောင်းမလဲအကျန်ရအကျန်ရပြီဟိုတိုက်ရပြင်ကြီးပေါ်ကိုတက်ပြီးငါသွားဆိုင်ရမယ်ကွာအဲ့ဘွားခုံချပြီးဆိုင်ရမယ်ဟုတ်တယ်ဟုတ်တယ်အလို့စရောငါအုတ်တိုင်းကြော်ပြီးတော့ဒီအိမ်ပြင်ကိုရင်ထွက်ရမယ်တိုက်ပြင်ကြီးပေါ်ရောက်လာပြီးကွာဒီတိုက်ကလည်းဒီပြင်ရဲ့မှာအမြင့်ဆုံးပဲဆိုဒီဘွားကနေဆန်းတိုက်ရင်တော့လုံးဖြစ်မှတင်တာပဲအန်ကယ်တိုနီပြောတာတော့ဒီဝတ်စုံကအောက်ကိုပြုတ်ကြရဲ့အခါလေထဲမှာဝဲတို့ရမယ်ပင်ကူတောင်မန်ဆိုတာပါရလို့ပြောတယ်။ဟုတ်ပြီဟုတ်ပြီ။အဲ့ဒါကိုစမ်းသက်ကြည့်ရမယ်။ကဲတကယ်လို့အတော့မဖြစ်ရင်တော့နော်။တုံးကအုပ်ဆက်ပွင့်မှာအုပ်ဆက်ပွင့်ပြီးတော့ပွဲချင်းပြီးပဲ။ပီတာရေစိတ်ကိုတင်းထား။ကဲခေါ်ပြီဟေးဝေး။အတော့ခါဘလူပွင့်ရမှာလဲ။ဘလူပွင့်ရမှာလဲ။ငါပွင့်တယ်ဦးသိပြီသိပြီဘလူပွင့်မယ်။အေးအေးရောက်ရေးမိုက်တယ်ပါ။ရှယ်ပဲရှယ်ပဲရောက်ရေးရှယ်ပဲရှယ်ပဲ။ဟုတ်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 โอ้ไม่ได้ปิ้งกูตองไปงะอาตลอดไม่ด่ากว่าตลอดไม่ด่าใจตวยงะอเมียนยันนี่ปุ๊กจ่ายเองแหละค้าไอ้ใบนามาใส่ไม่ปูว่าเลยกว่าแกวุ้นส่งเล่เลงะซ้ําตัดไปว่าบีปิ้งกูตองมันนี่แหละซ้ําตัดไปว่าบีสรแล้วงะดุติยะเมียวุ้นส่งชื่อไอ้เนี่ยโหลิกกะเมยกว่าดุติยะวุ้นส่งอ่ะปู่ไม่แม่ทีเนี่ยเนาะไอ้วุ้นส่งงะนี่บองงะตะดิยะว่าเอขณะนี่บองอ๋อမာဖီးယားဂိုင်းချုပ်ကြီးဖွက်ထားတာအေးဟုတ်တယ်ဟုတ်တယ်မာဖီးယားခေါင်းဆောင်ကြီးရှိတဲ့စခန်းကိုငါပြေးရမယ် A few moments later မာဖီးယားစခန်းကဒီလင်းရင်ကွင်းထဲမှာပဲကွာဘာလို့ငါဒူးဆက်တမားတောင်မှမတွေ့ရလဲတခုမြမားနေရနေရမားနေရလားကွာဟာနေတော့ဟိုဘောအမလီမလီမလီအမလီမလီတော်ဒီတော်ဒီဟာအရှိမပဲကွာဟောမြင်တော့မြင်သွားဦးထင်တာပဲနေစမ်းပါဦးသူဟယ်လီကော်ပတာနဲ့ဘာလုပ်နေကြရလဲဘာအခုပြောင်းနေလုပ်နေကြရလဲမသိဘူးတခုခုတခုပဲနော်ဟာဒီဘက်မှာလည်းဒူးဆက်တမားရေအုပ်လိုက်ပါလားကွာညုံညုံငါမှန်မှုလေးခဏထုတ်ကြည့်တော့မယ်ဟာအင်အားရောတော်တော်တောက်နေကွာအားလုံးကတနက်ကိုစီကင်ထားကြရင်လူပိလေအများကြီးကားရည်လည်းအများကြီးပဲနေစမ်းမောင်နေစမ်းမောင်အလဲမှာပတ်စံထုတ်ကြည့်ပဲကြည့်ရတခုခုအရောင်းဝယ်လုပ်ဖို့သူလူစောင့်နေကြတာတင်နေကွာအာဒီဘက်ပြီးမှလည်းလေရင်နေပါရင်နဲ့အာဟာညုံညုံဒီမှာဒီမှာဒီမှာငါငါလိုချင်တဲ့ဝတ်စုံတွေ့ပြီအထဲမှာကွာအထဲမှာအထဲမှာဒီကောင်ဝင်နဲ့ငါထိတ်တက်ရင်ဆိုင်လို့မရဘူးဝတ်စုံအရင်ခိုးပြီးတော့ဝတ်စုံဝတ်ပြီးတော့မှငါဒီကောင်ဝင်နဲ့ဆက်ရင်ဆိုင်မှနဲ့တူရင်နေုံကွာဒီလူဝေးလေးကိုတောင်ထဲမှာလူဝင်ကအများကြီးနဲ့ဘာကြီးလာလုံနေမှမသိဘူးခုနအပြင်မှာတဲ့ကပတ်စံနေအများကြီးတွေ့ရနော်ကြည့်ရတခုခုရောင်းဝယ်လုံနေရတယ်နဲအာဟိုရှိမှာတကောင်တကောင်ကွာဟုတ်ပြီငါအဲ့ကောင်အရင်ရှင်းလိုက်မယ်အေးညိုညိုညိုတိုင်းဆိုငါ့ကိုမြင်သွားလိမ့်မယ်ကဲရပြီဆွဲပြီစာစမ်းကွာရှော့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  Okay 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 ဘာတို့မှမမြင်သွားဘူးဟိုမှာဟိုမှာဟိုမှာတော့ကောင်ဟာရှော့ကွာစပိုက်ဒါမန်နဲ့ကွာပေါ်ပြန်တက်မယ်ညို့ဘယ်ကောင်ကြံသေးလဲဟိုမှာနှစ်ကောင်စကားများနေရကွာအဲသူ့ရှေ့မှာလည်းဗီဒီယိုကြီးရှိရဲ့အဲ့တော့ငါတောချလိုက်ပဲရှော့ကွာဟာညို့အတန်ညို့ကြောက်ရမလားမသိဘူးပေါ်ပြန်တက်မယ်ဟာဟိုရှေ့မှာနှစ်ကောင်ပါလားညို့ကဟိုးဘက်ကိုအမြင်နဲ့လမ်းပြီးတော့တွေ့လိုက်မယ်။โอเคရပြီ။ပြင်ကအပေါ်ဆက်တက်ရမယ်ကွာ။အဲဒီပြင်းတဲ့ချက်ကိုလမ်းတွေ့မယ်။ပြင်အောက်ကိုဖြည်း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 ဆင်းရမယ်။ဟုတ်ပြီဟုတ်ပြီ။စပိုက်ဒါမန်ကိုပါမှတ်တယ်။အာနေုံးကတကောင်းကနှစ်ကောင်းနော်။တကောင်းကိုရှင်းလိုက်တာနဲ့နောက်တစ်ကောင်းကငါ့ကိုတန်းတွေ့မှာပဲ။ဘယ်လိုလုပ်ရင်ကောင်းမလဲ။အဲဘယ်လိုလုပ်ရင်ကောင်းမလဲဆိုတော့ငါခုတကားနာကိုအမြင်လုံးလေးပြစ်ပြီးတော့အာရုံများအောင်လုပ်လိုက်မယ်။ရှော့เออโหๆๆตะกอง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 โหไปช่วยไว้ฮ่าๆๆเปียวเฮ้ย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 ช่อว่ะช่อปาเปลี่ยนตัวพี่อ๋อเปลี่ยนตัวพี่ช่อช่อช่อว่ะเปลี่ยนแล้วจ้องเปลี่ยนแล้วจ้องเนี่ยจ้องเนี่ยจ้องเนี่ยกัวด่าซ้ําอ่ะป่ะยาช่อช่อเฮ้ยอะมาไก่บ่าวซ้ํากัวล่ะไก่หลุดล่ะด่าซ้ําเมนูกองนี่กัวถองเนี่ยแท้พี่แล้วมาหูบ่ต้องโค้งว่ะเหมกัว
ha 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 ha, lau jangan pilih ha. Ha, tuwe aku tu amnya lah bego. Ha, aku bosong tu aku pilih mati kau ni sesama mana tuwe. Ha, tu bosong amnya bukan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 . Ha ha, bosong yang siapa ni? Lau jangan gua. Show show. Ah, dia gua tu bosong gua. Angkat tu ni bela lah aku. Bego lah tadi tu bujai tu bela gua. Niu niu, ha, tuji ame. Ha, mai dek gua, mai dek ha. Apa? Bego lah tadi ni tu lah. Ah, show gua, show show. Ha ha ha. 大家在吗？别跟我的兄弟嘞，笑我笑笑，咋的？别弄别弄别弄我，再弄咋弄呀？啊，笑我笑我，他都好，咋的？啊，笑我，这边我出来动一动，叫我呢，笑笑，哈哈哈哈，没有心没家伙，我讲你要心软，俺不用别出来了我们。 เก๋ดูเสียทำไมอยู่เลยอ่ะในนี้มีตัวบีสุดอ๋อนอกจากตัวยามยามวุ้งสิ่งอ่ะตัวอ่ะไหมตัวยามยามวุ้งสิ่งอ่ะเป็นยามาชิดาเลยเป็นยามาชิดาเลยสุดอ๋ออ๋อไงที่บีเนี่ยเนี่ยหูกาเป็นกาวานาไปลุยที่เอาสิมาพ่อใครเนี่ยเลยเปลี่ยวเลยกว่าอ่ะงั้นตัวนี้เปลี่ยวแล้วตัวที่นี่กาเป็นเวชีเลยเด้อเขาเด้อไอ้กาเป็นเวชีเนี่ยเอาไงได้ตัวไหมกาเป็นเวชีเราไม่สบายที่เนี่ยเว้ยกว่า ก็อย่าเลยมีอะไรเว้ยกว่าหลังจากอีเว้ยแต่แค่เชื่อเว้ยดูยังไงก็ต้องมีอะไรกว่าอ๋องาวุ้งส่งลีไปนะยังไม่ได้มาตีกว่าไปนะยังไม่ได้มาตีแต่เนี่ยมาเอาชิบมาบ้าอ่าเนี่ยเนี่ยเนี่ยเชี่ยอุลีก้านักขันมวยไปเนี่ยแต่ตอนนั้นไอ้ผู้ชายส่วนที่อ่ะตั้งเว้ยเชี่ยดูจีเดียวเพียงไม่กว่ามาหูมาเลยว่าอันเกตุนี้ไม่สวยส่วนที่ดูยังเพียงไม่ถึงเนี่ยอุลีอุลีที่มาที่มาหัวเลยจะน้องจะน้องที่มาที่ป่วยมาเลย สไปเดอร์แมนวุ้งส่งลีมยาอุลีทวีมีลาดูอ๋อเอทวีมีเลยกว่าทวีมีไอ้มาห้องมอมมอมมาทวีมีมาทวีมีมาพี่ว่ามาพี่ว่าอุลีอะไรเปล่าทวีมีอะไรเปล่าเลยมาทวีมีเปล่าเลยเนี่ยที่มันว่าจะน้องพี่ว่าไหมอุลีสิมาไอ้วุ้งส่งชีเอสว่าจะน้องตีเอเปล่าแต่เนี่ยตีจ้าเลยจะน้องชาบีว่าพี่ไอ้เราจะน้องไอ้วุ้งส่งลีไปว่าพี่เราว่าตาวมาไหมจะน้องไอ้อะไรเสียงลูกเสียงตัวว่าพี่อ๋อมาพี่ไหนว่ามาพี่ไหนว่าพี่ไหนไอ
ေးရဦးကွာဟာလောက်ပါဗျာကျွန်တော်အရန်လိုချင်တယ်လို့ပါဗျာအဲ့ဒါရဖို့ကျွန်တော်အဝေးရနေရှောက်တာဗျာကျွန်တော်တို့အရန်အရေးပါလို့ပါဗျာလောက်ပါပေးပါပေးပါကောင်းပြီကွာမင်းအဲ့လောက်လိုချင်လို့ရှိရင်ကမင်းကိုပြောပြမယ်ဟိုးမှာတွေ့လားဆိုင်းဘုတ်ကြီးတစ်ခုလဲနေအေးအဲ့ဆိုင်းဘုတ်ပေါ်ကနေပြီးတော့မင်းဒီကွင်းထဲရောက်ကွာကြိုက်တဲ့ပြင်ကားစည်းကိုမင်းရွှေးလိုက်အဲ့ပြင်ကားနဲ့အဲ့ဆိုင်းဘုတ်ပေါ်ကျော်ပြီးတော့ဟိုးရှိရတိုက်တဲ့ပေါ်ကြီးပါကျော်ပြီးတော့မင်းခုံသွားနိုင်မယ်ဆိုလို့ရှိရင်မင်းကအဲ့ဝတ်စုံအခုချက်ချင်းထုတ်ပေးလိုက်မယ်ကွာဘာလို့လဲဟာအဲ့လိုမလုပ်ပါနဲ့ဗျာကျွန်တော်ကကားတိတ်မမောင်းတဲ့ဘူးဗျာအာကားလိုက်စင်တော့ရှိရမဟုတ်ဘူးအာတခြားဟာပြောင်းခိုင်းဗျာနော်တခြားဟာဆိုရင်ခြိုက်တာခိုင်းဗျာလုပ်မယ်လုပ်မယ်ဟာမင်းမလုပ်နိုင်ဘူးမလားဒါပဲလေမင်းမလုပ်နိုင်ပါဘူးကွာအဲ့တော့မင်းကိုလည်းငါဝတ်စုံထုတ်ပေးစရာအကြောင်းမရှိဘူးတော့တော့တော့ဟာဒီလူရောင်ငါ့ကိုအချက်ရအောင်လာလုပ်နေပြီဘယ်လိုလုပ်ရမလဲမတက်နိုင်တော့ဘူးကွာကောင်းပြီဗျာဦးလေးကျွန်တော်လက်ခံနေဗျာကျွန်တော်မောင်းမယ်ဟာမင်းတကယ်ကြီးပြောနေရလားအာမဟုတ်သေးဘူးလေကွာမဟုတ်သေးဘူးမဟုတ်သေးရဟုတ်သေးရခဏအသာထားအောင်ကျွန်တော်ကြော်နိုင်သွားလို့ရှိရင်အူလေးဝတ်စုံပေးဖို့မမေ့နဲ့ကဲကဲတွားပြီးပြောတွားပြီးတွားပြီးနေဦးနေဦးငါဘယ်ကားကိုရွှေ့ရင်ကောင်းမလဲကားရည်လည်းအကုန်လုံးကအလန်းနေပြီပဲအင်းအဟုတ်ပါဟုတ်ပါမီးသီးအများကြီးနဲ့ကားလေးမစိုးဘူးကွာအဲလှလေလှတယ်မြန်လဲမြန်ပဲပုံမယ်ကောင်းပြီငါဒီကားလေးရွှေ့လိုက်မယ်ဘေးဦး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 ကျွန်တော်စတန့်ပြစရာရှိရဲ့ဟဲ့ဟဲ့အာဒနာပီတာရေးအာဒနာမင်းတော့ကြော်သွားနိုင်ပြီဆိုလို့ရှိရင်တော့မင်းအရန်လိုချင်တဲ့ဝတ်စုံလေးမင်းရပြီကွာကဲစပိုင်ဒါမန်ရေးဘယ်ဒီပြင်ထားအောင်နော်အားလုံးကဲစပိုင်ဒါမန်ရေးဘယ်ဒီပြင်ထားအောင်နော် Ready 1 2 3 Go ဟေးကြော်ပြီကွာကြော်ပြီကြော်ပြီအဘလေးအမြင်ပဲခါတော်တော်မြင့်သွားရောတော်မြင့်သွားပြီအာလုံပေါင်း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 ရရရငါကြော်တော့မယ်ကြော်တော့မယ်ကြော်တော့မယ်ကွာကြော်တော့မယ်ကွာခဏခဏလေးပဲခဏလေးပဲတောက်ခဏခဏလေးပဲတောက်ခဏဟေးအေးအောင်မြင်သွားပြီကွာအောင်မြင်သွားပြီဟဲ့ဘလို့လဲဦးလေးရဲ့ဟာဟာဝတ်စုံစင်းနေပြင်ထားပြီလားအေးပါကွာအေးပါငါကတိပေးတော့လေဖေတတ်နိုင်မလဲကွာရော့ရော့မင်းတို့ကျင်းတဲ့ဝတ်စုံယူသွားပြီတော့ကွာယူသွားပြီရောအာယုံမိုင်းရောငါ့ကိုဆဲတော့မှာပဲဟာမိုက်လိုက်တာဗျာတကယ်ကိုရှယ်ပဲဒီဝတ်စုံဝတ်လိုက်လိုက်ရောကွာတကယ်ကိုလုံးဝလင်းလက်တောက်ပေါက်သွားမှာပဲကဲငါဝတ်ကြည့်လိုက်တော့မယ်ကွာဝတ်ကြည့်လိုက်တော့မယ်မိုက်သွားပြီကွာအဲနေုံနေုံအန်ကယ်တူညီပြောတာတော့ဒီဝတ်စုံကဗီနုံရဲ့ဒီအန်အီနဲ့ဗီနုံအစွမ်းနေပါထည့်ထားရတယ်လို့ပြောတယ်ကွာအဲ့တော့ဒီအန်တီဗီနုံစုကိုငါထုံးစံတိုင်းပဲတိုက်ပေါ်တက်ပြီးတော့သွားဆန်းတက်ကြည့်ရမယ်ဟ
ဟုတ်တယ်ဟုတ်တယ်တိုင်ပြင်းပေါ်ငါတက်လိုက်မယ်ကဲထုံးစံတိုင်းမဲ့စမ်းကြည့်ရအောင်ကွာဘုရားဆဆိုင်ရင်ကောင်းမလဲအမ်ခုံချပြီရောငါအောက်ကြကန်နေလိုက်မှာဗီနိုအစွမ်းနဲ့အပေါ်ပြန်မြောက်သက်ကြည့်လိုက်မယ်ဟုတ်တယ်ဟုတ်တယ်အဲ့နီးစမ်းကြည့်မယ်ကဲဟာဟာဟာဟေးအိုးမိုက်တယ်ခါဟေးဟာဟာမိုက်တယ်ကွာမိုက်တယ်ဝေးတကယ်ရှယ်ပဲကွာရှယ်ပဲဟာဟာဟာကဲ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 အာနေအောင်ကွာငါနောက်တစ်ခါထပ်စမ်းကြည့်ရမယ်ဟာဟာဟေးဦးမိုက်ရခအိုးရှယ်ပဲရှယ်ပဲရှယ်ပဲအေးတတရမြဝတ်စုံလေးရပြီဆိုတော့နောက်ဆုံးကြံတဲ့ဝတ်စုံကသွားရှူရမယ်နောက်ဆုံးကြံတဲ့ဝတ်စုံကခေါင်းကနေမီးတောက်တဲ့အရိုးခေါင်းကြီးဝတ်စုံကွာအမ်အဲ့ဝတ်စုံကနေပေါင်းအဲ့ဝတ်စုံကအငါအခုမှသိရတယ်အဲ့ဝတ်စုံကငေါ့မြို့ထဲကကောင်းကင်ပေါ်ပြန်နေရဲ့ကင်းဆောင်ရှင်ပြန်ရင်းပေါ်မှာပဲညုံညုံကအဲ့နေရာကိုသွားပြစ်ကြည့်လာအောင်မယ်ဒီစားကွာရှင်ပြန်ကြီးကဟိုးကောင်းကင်အမြင့်ကြီးမှာကွာငါဘလို့တက်ရမှာလဲတိုင်တော့ပတ်ပြီတိုင်တော့ပတ်ပြီငါအမြင့်ပဲဆွဲလို့ရတာလေဘော်မပြန်လို့မရတာဒါအောင်အန်ကယ်တိုနီတိလို့တက်တက်ကြီးအချင်းရောက်တာပဲကွာမျိုးငါလေဘော်ပြန်လို့မရဘူးဆိုရင်လေဘော်ပြန်လို့ရအရာကြီးအများကြီးပဲလေဥပမာဟယ်လီကော်ပတာကိုခါစကီယူနဲ့ဆိုငါတက်လို့ရရယ်ကွာအဲဟုတ်တယ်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 အဲ့တော့ငါမှောက်ခိုးဓမားတယောက်စီမှာဟယ်လီကော်ပတာစီးသွားဝင်ရမယ်ကွာဟာခင်ဗျာရောက်နေရကြပြီလားဗျာဆိုးပြီကျွန်တော်နဲ့နောက်ကျသွားရင်ဟာမင်းကြာလိုက်တာကွာဘာမှတခြားဝင်တဲ့ဒီဖောက်တယ်ရှိတည်းရဲကွာကျုပ်တို့မြင်လို့မင်းကိစ္စပြီးတော့မှကအဲ့ဘက်ကိုလစ်ကပါโอเคဗျာโอเคအခုလို့ရေးဖို့ဖြစ်နေတဲ့ချိန်အမြန်ရောင်းမလို့ကျေးဇူးတင်ပါရဲ့ရော့ရော့ဒီမှာပတ်စံယူကြလိုက်အေးနောက်တစ်ခါတခုလူဝင်လဲငါ့ကိုလှမ်းဆက်တွေ့လိုက်ရလားငါသွားပြီသွားပြီကဲငါရဟန်းရင်လေးရောရလာပြီကွာဟုတ်တယ်ဒီရဟန်းရင်နဲ့ငါအဖေကရှင်ပြန်ရင်းစီကိုရအောင်တက်ရမယ်ပြောပါဟိုအရိုးကောင်းစပိုက်တာမန်မှုဆိုတော့ငါသွားခိုးရမယ်ငါကားတော့မောင်းကြတာမဟုတ်ဘူးကွာစခန်းရင်မောင်းလို့အဆင်ပြေပါမလားမသိဘူးဖြည်းဖြည်းတက်ရမှာဖြည်းဖြည်းတက်ရမှာပဲတခုလို့ကျွန်တော်လည်းတခုကပြန်ပေးစားရမှာပေါ့အမလီအမလီဖြည်းဖြည်းမောင်းဖြည်းဖြည်းမောင်းရမယ်တော်တော်အမြင်ကြီးပါချထားတာကွာအဲ့ရှင်ပြန်ကြီးကအေးနေနေနေဒီတိုင်းမတက်တော့ဒီတိုင်းမတက်တော့အလောက်အမြင်ကြီးတော့မှရှီရဟိုင်းရတက်လို့ရပါမလားရှားရောရမှာပါကဲကဲလေရလဲလာတိုက်နေကွာရခိုင်ရတော့လှုပ်နေပြီဖြည်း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 ရှောက်တော့ရှောက်မှာပါဟိုရဟန်းရင်မှာလည်းဒလက်ကြီးရရှိရေနော်အဲဒလက်နဲ့ငါးဒလက်နဲ့ညှိသွားရင်တော့အကုန်လုံးပေါက်ကွဲကုန်လိမ့်မယ်ကွာဒီခဏနဲ့ခဏခဏနေကိုဖြည်းဖြည်းသွားအောင်ဖြည်းသွားအောင်အာတက်တာလွယ်တယ်အောက်ပြန်ဆင်းဖို့ကခက်တယ်ကနေဒီမှာဆင်းလို့ရတဲ့နေရာကိုရှိရလားမသိဘူးငါဖယ်နားမှာဆင်းရမှာအော်ဟိုပါဟိုပါဟိုနောက်မှာရဟန်းရင်ရလို့ရတဲ့နေရာကိုရှိရကွာဟုတ်ပြီဟုတ်ပြီအဲနာအဲနာမှာဆင်းရမယ်ဖြည်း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 โอเคโอเคโอเคยาအဆင်ပြေတယ်စင်ပြေသေးတယ်စင်ပြေသေးတယ်စင်ပြေသေးတယ်အစင်ပြေသေးတယ်အရှိနဲ့တို့မယ်အရှိနဲ့တို့မယ်ဟမ်ဟမ်ရဖြည်းစင်ဖြည်းစင်ဖြည်းပြေးစင်မယ်တိုင်နဲ့လာညိနေအာဟုတ်ရအမလီတော်သေးရပေါ့ကွာအစင်ပြေသွားလို့ကဲဘမလေးဘမလေးငါ့ရဲ့ဝတ်စုံဒီထဲမှာဒီထဲမှာလာမသိဘူးဟာဒီထဲမှာလည်းမရှိဘူးကွာဖေးထဲမှာဖွက်ထားရတယ်မသိဘူးရှင်ပြန်ရောဒီမျိုးတွေကကင်းလဲရှင်ပြန်ကဒီတစ်ခုပဲရှိရပါကွာတနေရာမောင်းရှိမှာပဲအမ်ဒီဘက်ဒီရဲမောင်းအာဒီမှာလည်းခေါင်းအနေနဲ့ကွာလူတွေရောမရှိဘူးတော်သေးရနော်လူတွေရှိလို့ရှိရင်ကလူတွေပါထပ်ပြီးတော့ရှင်းနေရလိမ့်မယ်ကွာဟာဒီမှာလည်းမရှိပါလားဘယ်ရောက်နေလဲအပေါ်တက်ကြည့်ရမယ်ဟာဟုတ်ပြီအပေါ်တက်ကြည့်ရမယ်အမလီဟိုက်ယာအော်ဟိုပေါ်မောင်းအာထိတ်ဆုံးမောင်းကိုတက်ချိတ်တာကွာလှလိုက်တာကွာဝတ်စုံသေးရဟုတ်ပြီငါအဲ့ဝတ်စုံအပေါ်တက်ကြည့်သွားမယ်အန်နေရောများရဲ့နော်ပြုတ်ကြရင်တော့တော့ပွဲချင်းပြီးပဲစပိုက်ဒါမန်ကလည်းအမြင်မဲ့ပြစ်တတ်တာလေပေါ်မပြန်တက်ဘူးကဲဒီဝတ်စုံလေးဝတ်လိုက်တော့မယ်ကွာညင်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 ဟဲ့နောက်ဆုံးတော့ငါဒီဝတ်စုံလေးရနိုင်ခဲ့ပြီကွာအမလီဟယ်လီကော်ပတာစီးပြီးငါမစင်းတော့ဘူးကွာဒီတိုင်းမဲ့ခုံစင်းလိုက်တော့မယ်ဝတ်စုံကိုဆန်းတက်ရလဲရောက်တာပေါ့ဟုတ်ပြီအာအေးဟေးချာပြီကွာအမလီအေးဟာတော်ရည်တော်ရည်ဟာဝတ်စုံရလန်ထွက်နေရပဲကွာအယူကောင်းကြီးနဲ့နေပေါင်းအန်ကယ်တိုနီပြောတာတော့ဒီအယူကောင်းကမီးလေတောက်တယ်လို့ပြောတယ်ကွာငါဘလို့ဆိုင်းရင်ကောင်းမလဲအာဘလို့ဆိုင်းရင်ကောင်းမလဲဘလို့ဆိုင်းရင်ကောင်းမလဲဘိုးလင်းနေလို့မတောက်တာများလားမသိဘူးညနေလေးနေဆောင်းလိုက်ရင်တော့နေတောက်မယ်ထင်တယ်ကွာအာညနေဆောင်းဒီခဏဆောင်းကြည့်လိုက်မယ်ကွာ A few moments later ဟမ်ညနေရောဆောင်းလာပြီကွာဘာမှမထူးသေးပါလားခဏတော့ထပ်ဆောင်းကြည့်လိုက်အောင်မယ်ကွာ2000 years later ဟာနေယူငါခေါင်းကြီးမီးတကယ်တောက်နေရဟာဟာအန်ကယ်တိုနီပြောအောင်မှန်တာပဲငါခေါင်းကမီးရေတကယ်တောက်လာပြီဟာဟာမိုက်တယ်ကွာဒီဝတ်စုံကြမိုက်လိုက်လာနေယူငါမြို့ထဲမှာရှောက်ပြီးတော့အမြင်နဲ့သွားလွှဲကြည့်အောင်မယ်ဟေးမိုက်တယ်ကွာမိုက်တယ်ဟာတကယ်ရှေးကြီးပဲဒီတိုင်းကရန်သူတွေကိုငါသွားချမယ်ဆိုရင်ငါ့ကိုအားလုံးလက်မီဖျက်ပြေးကုန်လိမ့်မယ်
买的哇，买的，喂！你用过？好些嘛，好些嘛，他偏爱两毛的，但是硬面来的，哎，该拿我来干没？不要你，没那么便宜的我，拉逼，废鸭子，哈，听话听话，白的，啊，废鸭子我，啊，我你对我没？不要你，你说谁来的？哈，好厉害，他偏爱厉害。啊！我嘛是自己比我比，你侬不比嘞？我拉比！啊 ！Come on, come on, come on！ 要你，你侬不比侬表你的，白子，笑我！哈哈哈！不能要！啊！我嘞，你搞我来多拢没要，阿侬就会气够你呗！啊，道理阿么？哈哈哈！不收你要，谁以为我？我讲你两个烂不要钱，跟我做比工价呗，给多比多比。大英啊，到小屋里面做东西，我搞你米粮没有，这边呢就比格东西多了没。这个武松呢变出来没话，哈哈哈哈！俺给徒弟啊，这张表板呀 ，Spiderman 项目表板呢都，俺给徒弟来上我背嘞，这张话这张酷了，对吧？武松呢送没钱，然后你妈的送没送我也不用啊，小怪的呀六百六多便宜没话，哈哈哈哈！给阿龙们，这 video 里的包价呢，来力那边给加包，这张钱呢留着，十块里没得话的，都别多加包，技术便宜的嘛哎。จะเอาที่จะปลุกเก้าในวิดีโอมาเปลี่ยนทรงด้วยจ้าแม่เบี้ยอารมณ์ไหม see you